ကျွန်တော်ကတော့ 90 years civil engineering student တယောက်ဖြစ်ပါတယ်။အခုကတော့ကျွန်တော်ရဲ့ life changes အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်ရဲ့ life မှာတော့ social pressure တွေ confusions တွေ overthinking တွေနဲ့နေ့ရက်တိုင်းကကုန်ဆုံးခဲ့တယ်။တို့ရဲ့ခြေလမ်းတွေကလည်းဥတီယာမဲနေခဲ့တယ်။ So ကျွန်တော်ရဲ့ career ကဘာလဲဆိုတော့ရေးချေရခက်တဲ့အချိန်တွေအများကြီးရှိခဲ့တယ်။အဲ့ဒီအချိန်တွေကပဲကျွန်တော်ရဲ့အိမ်မက်တွေကိုပို့ပြီးဝေးသွားစေတယ်။ Society ကြီးက toxic ဖြစ်လာတဲ့အမျှလူတွေနဲ့ရင်ဆိုင်ရမှာကြောက်လာတယ်။ဒါပေမဲ့ကျွန်တော်ရဲ့ career ဝန်ကြီးရေပေါ်ယုံကြည်မှုပြည့်နဲ့ရှေ့ဆက်ခဲ့ကျွန်တော်ရဲ့ဦးတည်ချက်တွေကိုလည်းမပြောင်းလဲတော့အောင်မြင်မှုတွေကြာရှုံးမှုတွေအားလုံးလက်ခံလာဒီလိုယုံကြည်မှုတွေကြောင့်ပဲကျွန်တော်ရဲ့ skill တွေပိုပြီးတိုးတက်လာအများရင်နဲ့နှိုင်းရှင်ရမယ်ဆိုတာကိုကိုကိုဘလို့တိုးတက်အောင်လုပ်ရမလဲဆိုတာကိုပဲ focus ထားရတဲ့အတွက်နေ့ရက်တိုင်းကို enjoy ဖြစ်လာ So we have freedom to fail we have freedom to win we have freedom to be our universe